Chelsea တင်းရဲ့နီးပြစာတွေကပြီးခဲ့တဲ့ Liverpool ဘိုလိုဘွဲမှာကိုသမားကေပါကျူးလွန်ခဲ့တဲ့လောက်ရဟာတောင်းမယုံနဲ့ပြီးဆုံးသွားမှာမဟုတ်ပဲကေပါကိုပွဲထွက်ခွင့်ပေးဖို့မတေချာဘူးလို့အတည်ပြုပြောဆိုခဲ့ပါတယ်။ကေပါက Man City တင်းရဲ့ Liverpool ဘိုလိုဘွဲမှာနီးပြစာတွေလူစားလဲဖို့ညွှန်ကြားခဲ့တာကိုငြင်းဆန်ခဲ့တာဖြစ်ပြီးသူ့ရဲ့လောက်ရဟာဝေဖန်စရာဖြစ်ခဲ့ရပါတယ်။ကေပါကသူ့ရဲ့လောက်ရအတွက်ပြန်လည်တောင်းပန်ခဲ့ပြီး Chelsea တင်းကလည်းဒဏ်ငွေချမှတ်ခဲ့ပေမဲ့နီးပြစာရီကပွဲထွက်ခွင့်ပိတ်ပင်ဖို့စဉ်းစားနေရပဲဖြစ်ပါတယ်။ဒါမဲ့စပါးတင်းတဲ့ပွဲမှာကေပါကိုပွဲထွက်ခွင့်ပေးမလားလို့မီဒီယာတွေကချယ်ဆီးတင်းရဲ့နီးပြစာရီကိုမေးမြန်းခဲ့ရမှာတော့ကျွန်တော်မဆုံးဖြတ်ရသေးပါဘူး။ပွဲထွက်ခွင့်ပေးခြင်းလည်းပေးမယ်မပေးခြင်းလည်းမပေးပါဘူး။သူကအမှားအကြီးကြီးလုပ်ထားတာပါ။ကေပါနဲ့ကျွန်တော်တွေ့ဆုံစကားပြောဆိုပြီးဖြစ်တယ်လို့သူကလည်းအားလုံးကိုတောင်းပန်ထားပေမဲ့မလုံလောက်ပါဘူး။သူလုတ်ခဲ့တဲ့အမားရဲ့အကျိုးဆက်ကိုသူခံစားပါလိမ့်မယ်လို့ပြန်လည်ပြောဆိုခဲ့ပါတယ်။ဒါ့အပြင်ဆာရီကချယ်ဆီးကစားသမားတွေရဲ့သူ့ပေါ်လေးစားမှုမရှိဘူးဆိုတာကိုလီပလာဘိုလူဘွဲကဖြစ်ရက်ကိုကြည့်ရင်သိနိုင်ပါတယ်လို့လည်းပြောဆိုသွားခဲ့ပါတယ်။